မင်္ဂလာပါကျွန်တော်တို့အခုလို Bible Study Group Prophetic Revolution ကနေကျွန်တော်တို့အတူတူလေ့လာကြရတယ်เนาะဒီတစ်လုံးကျွန်တော်ကျမ်းစာအတူတူလေ့လာရတဲ့အချိန်မှာကျွန်တော်ကguideline လေးနည်းနည်းပြောပြခြင်းတယ်เนาะအခုကျွန်တော်တို့ကမ္ဘာ့ကျမ်းစာလေ့လာတော့မှာဆိုကမ္ဘာ့ကျမ်း background ကိုကျွန်တော်နည်းနည်းပြောပြခြင်းတယ် BC 1688မှာ Prophet Moshea ဆိုလို့ရှင်ထာဝရဘုရားရဲ့ဖွင့်ပြမှုနဲ့သူကတကယ်ထာဝရဘုရားရဲ့ဖွင့်ပြမှုနဲ့ဝိညာဉ်တော်ရဲ့ဖွင့်ပြမှုနဲ့သူကမ္ဘာ့ကျမ်းကိုရေးခဲ့တယ်ဒီကတော့သူစရေးခဲ့တော့ဒီကမ္ဘာ့ကျမ်းပဲရေးတာမဟုတ်ဘူးကမ္ဘာ့ကျမ်းထွတ်မြောက်အကျမ်းဝိပုယအကျမ်းတောလေအကျမ်းတရားဟောအကျမ်းဆိုတာဒီငါးဥက္ကတအုပ်ထဲနေနဲ့သူရေးခဲ့တာအပိုင်း၅ပိုင်းနဲ့သူရေးခဲ့တာနောက်ပိုင်းမှာဒီတမန်ကျမ်းစာမှာကျွန်တော်တို့ငါးဥက္ကပေါ့နော်အဲ့ဒါပြန်ခွဲလိုက်ကြတာဖြစ်တယ်သူကမောရှေကဘာလုပ်လဲဆိုလို့ရှင်သူကဣဒရီလာလူမျိုးပိညတ်တော်ပေးခဲ့တဲ့သူဖြစ်သိကြတယ်ထာဝရဘုရားစီကနေပိညတ်တော်ကိုပေးခဲ့တယ်တကယ်ကိုကြီးမြတ်တဲ့ Prophet မောရှေဖြစ်ပါတယ်နောက်ပြီးသူကဣဒရီလာလူမျိုးအဲဂုတ်လူပြည်အီဂျစ်ပြည်ကနေထွက်မြောက်တဲ့အချိန်မှာဟောဂန္ဓာရဲမှာလေတဲ့အချိန်ဥဆောင်ခဲ့တဲ့ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်သူဘာတွေကိုဝိညာဉ်တော်ဖော်ပြမှုနဲ့မှတ်တမ်းတင်ရေးထားသလဲဆိုလို့ရှင်ဒီကောင်းကင်နေနောက်မြေကြီးရဲ့အစနောက်ဒီဖန်ဆင်းကံအရာတွေအားလုံးရဲ့အစဒီအရာတွေအားလုံးရဲ့အစကိုမှတ်တမ်းတင်တာလေနောက်ပြီးလို့ရှင်ဒီဘုရားရှင်ကတကယ်ဖန်ဆင်းရှင်ဖြစ်တယ်ဆိုပြီးတော့အဲ့လိုအနေနဲ့သူကမိတ်ဆက်ပေးခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဒီအရာတွေမှာကျွန်တော်တို့ဖတ်မယ်ဆိုလို့ရှင်နောက်တော့ဒီကဘာဦးချမ်းကဘာလို့အရေးကြီးလဲဆိုတော့တမန်ကျမ်းစာတအော်လုံးရဲ့တကယ်အုတ်မြစ်အခြေခံဖြစ်တယ်ဒီကဘာဦးချမ်းရဲ့အပိုင်းတစ်ပိုင်းတစ်ပိုင်းတစ်ပိုင်းချင်းစီတာကိုနားလဲပေါ့အင်မတန်အရေးကြီးတယ်ဆိုတော့ကဘာဦးချမ်းကိုဖတ်တဲ့အခါမှာကျွန်တော်တို့အခန်းကြီးအခန်းကြီးတွေကျွန်တော်အတူတူကဖတ်တဲ့အခါမှာကျွန်တော်စိတ်လှုပ်ရှားဝဲရတယ်ကျွန်တော်တွေးကြမယ်တယောက်နဲ့တယောက်နဲ့ခွန်အားပေးကြမယ်လို့လည်းကျွန်တော်မျှော်လင့်တယ်ဆိုတော့ तू ကဒီကဘာဦးချမ်းကိုဖတ်လို့ရှင်တွေ့ပါလိမ့်မယ်။နောက်မျိုးဆက်တွေအကြောင်းပေါ့နော်။ဆက်စပ်ချင်းဒီအာရမတိုင်ရင်ဆက်စပ်ချင်းကနဦးမှာဖျားရှင်အစဦးမှာဖန်ဆင်းခဲ့တဲ့ကောင်းကင်နေတဲ့မြေကြီးကတသက်ရှိခဲ့တယ်။ဒါပေမဲ့အဲ့ဒါကြီးကပျက်စီးခဲ့တဲ့အဲ့မျိုးဆက်ကနော်အဲ့ဒါကောင်းဝင်တမန်တွေရဲ့မျိုးဆက်ပေါ့လူစီဖာရဲ့မျိုးဆက်အာရမတိုင်ရဲ့မျိုးဆက်ကြီးကပျက်စီးခဲ့တဲ့ရည်လွှမ်းမှုခဲ့တဲ့နောက်ပိုင်းမှာဖျားရှင်ပြန်အသစ်ပြုပြင်တဲ့ဒီကောင်းကင်နေတဲ့မြေကြီးကိုတော့ဖန်ဆင်းတဲ့ဒီကျွန်တော်ရဲ့အခုလက်ရှိရှိတဲ့ဒီ6ရက်ထဲနဲ့ဖန်ဆင်းပြီး9ရက်မြောက်တွေမှာနားတယ်ဆိုတဲ့အရာတွေလည်းကျွန်တော်ကျမ်းစာထဲမှာဖော်ပြရတာတွေ့ရတယ်ကျွန်တော်တို့ဟောအားလုံးတကယ်ခွန်အားကိုရကြလိမ့်မယ်ဖွင့်ပြချက်တွေရကြလိမ့်မယ်ဖျားရှင်ကိုရောထက်မှာကျွန်တော်ဆူတောင်းတယ်ကိုရောဒီကဘာဦးချောင်းကိုဖတ်တဲ့အချိန်မှာကျွန်တော်ရဲ့ဒီမိတ်ဆွေတွေဒီ Bible Study Group တွေမှာရှိမိတ်ဆွေအရောက်တိုင်းကဝိညာဉ်တော်ရဲ့ဖွင့်ပြမှုတွေရဖို့ကျွန်တော်ဆူတောင်းပေးတယ်ဖာကိုရောဖျားမားစားပါကောင်းချီးပေးပါနှုတ်ကပတ်တော်အကျွင်းမဲ့တုန်တင်တော်ဝိညာဉ်တော်ဖျားအရောက်တိုင်းကိုလမ်းပြမယ်ကြောင်းဆူတောင်းပေးပါတယ်သခင်ရှင်တော်မှာလည်းဆူတောင်းတယ်ဖာဖျားရှင်အာမင်